This is Teacher Mikey. Welcome back again. ပြန်လည်ကြိုဆိုပါရစေ။ဒီကနေ့ဒီကျွန်တော်ပြောမယ့်ခေါင်းစဉ်က subject verb agreement. Okay? အဲ့တော့ဒီဘက်မှာ subject ရှိတယ်ဒီဘက်မှာ verb ရှိတယ်သူတို့နှစ်ယောက်ကိုနှစ်ဦးကိုဒီကျွန်တော်ကသဘောတူညီမှုရစေတဲ့ lesson လေးဖြစ်ပါတယ်။ကဲဒါဆိုဒီကျွန်တော်တစ်ချက်အရင်စဉ်းစားကြည့်အောင် subject တွေကပါရလေ။ကျွန်တော်အရှိအသင်ထားတဲ့ lesson ကိုပြန်သွားမယ်နော်။ subject pronouns တွေကျွန်တော်သင်ခဲ့တယ်ဟုတ်တယ်ဟုတ်။အဲ့ဆိုရင် subject pronouns တွေကပါရဖြစ်မလဲ။ Right. He, she, they, it, I, we, you. Correct. Okay. And Teacher Mikey, Mandalay, the Open House Academy. These are subjects. Na? Araya subjects ဖြစ်တယ်။ဒါဆိုရင်ကျွန်တော် verb တွေရောဘာတွေဖြစ်မလဲတစ်ချက်ပြန်စဉ်းစားကြည့်အောင်နော်။ဟုတ်တယ်။စားတယ်၊အိတ်တယ်၊တောက်တယ်၊သွားတယ်၊လာတယ်၊ထိုင်နေကြည်နေတယ်စာသင်နေတယ်ဟုတ်တယ်နော်အဲ့ဒါတွေကကျွန်တော် verb တွေဖြစ်တယ်ဒီကနေ့မှာခုနပြောတဲ့ subject ရဲ့ဒီဘက်က verb တွေရဲ့ကိုဒီကျွန်တော်ကသဘောတူညီမှုရအောင်လုပ်ပေးမှာဖြစ်တယ် okay အဲ့တော့ဒီချာလေးလိုက်ကြည့်ပေးနော်ကဲအဲ့တော့သူတို့နှစ်ဦးနှစ်ဖက်သဘောတူညီမှုရအောင်လုပ်တဲ့နည်းကတစ်နည်းပဲရှိတယ်အဲ့ဒါဘာလဲဆိုတော့ singular subject ဆိုရင် singular verb နဲ့တွေ့ရမယ် okay plural subject ဆိုရင် plural verb နဲ့တွေ့ရမယ်။ကဲဒါဆိုရင် singular subject ဆိုတာဘာလဲ။ singular subject ဆိုတာကအနည်းတဦးတစ်ယောက်တည်းကိုပြောတာဖြစ်တယ်။ Okay ဒါဆိုရင်လည်း verb ကအနည်းနဲ့တွေ့ရမှာပေါ့နော်။ plural subject ဆိုတာက more than one တဦးတစ်ယောက်တည်းပူတာကိုပြောတာဖြစ်တယ်။ဒါဆိုရင် verb ကလည်းအများနဲ့သွားတွေ့ရမှာဖြစ်တယ်။အဲ့တော့ဒီချာမှတ်ထားရမှာက singular subject ဆိုရင် singular verb ဖြစ်မယ်။ plural subject ဆိုရင် plural verb ဖြစ်မယ်။ Okay အဲ့တော့ကြည့်ရအောင်နော်ကဲအခုတသမီးတို့ဒီချက်က sentence လေးတစ်ခုပြမယ် sentence တစ်ခုတွေ့တဲ့အခါမှာအရင်ဆုံးကြည့်ရမှာကဒီကျတော့ subject ကိုအရင်ကြည့်ရ subject ဆိုတာကအများသောအားဖြင့်ကစာကြောင်းတစ်ကြောင်းရဲ့ထိပ်ဆုံးမှာရှိတဲ့စကားလုံးလေးကိုပြောတာအဲ့တော့ဒီစာကြောင်းလေးကိုကျတော့တစ်ချက်ကြည့်အောင် the pig how many pig ဘယ်နှကောင်လဲ s ပါလားမပါဘူးလားတစ်ချက်ကြည့်နော် yes မပါဘူးအဲ့ဒါဆိုရင်ကျတော့တစ်ကောင်လဲလို့ယူဆမယ် okay ဆိုတော့တကောင်နဲ့ဆိုရင် singular subject လား plural subject လား correct singular subject အဲ့ဆိုဒီချက်တော့ singular verb နဲ့တွေ့ရအောင်ကဲအဲ့တော့ verb ကို singular ဖြစ်အောင်ကျွန်တော်ကပြောင်းပြန်လုပ်မယ်နော် eat မှာ s ကလေးထည့်မယ် okay verb မှာ s ကလေးထည့်ရင်သူက singular verb ဖြစ်သွားတယ်အဲ့တော့ဒီမှာရေးထားမယ် the pig eats all day verb မှာကျွန်တော် s ကလေးထည့်ပြီးရင် singular ဖြစ်သွားမယ်Okay အဲ့တော့ပုံမှန်ကတော့ s ကလေးထည့်ပြရမယ် Okay အဲ့တော့ပထမစာကြောင်းနော် The pig eats all day ကဲလာပြီနောက်တစ်ကြောင်း The pigs မှာ s ပါနေတယ် plural subject ဖြစ်သွားတယ် Okay အဲ့ဆိုဒီဘက်မှာဘာနဲ့ပြန်တွဲမလဲ plural verb နဲ့ပြန်တွဲမယ် verb တစ်ခုကို plural ဖြစ်ချင်ရင် s ကိုဖြုတ်ပလိုက် Okay အဲ့တော့ eat ပဲဖြစ်မယ်အဲ့တော့ဘယ်လိုဖြစ်မလဲဆိုတော့ The pigs eat all day okay အဲ့တော့ဒါလေးက subject verb agreement ဖြစ်ပါတယ်ကဲအဲ့ဒီတော့ပုံမှန်အားဖြင့်ကတော့ s ကလေးထည့်မယ် s ကလေးဖြုတ် okay အဲ့တော့ဒီမှာက rules တွေရှိတယ် grammar မှာစီမင်းစည်းကမ်းတွေရှိတယ်အဲ့ဒါဘာတွေလဲဆိုအဲ့ဒီ verb ကလေးကဘာနဲ့အဆုံးသတ်လဲဆိုတာကိုကျွန်တော်အာရုံစိုက်ရတော့မယ်အဲ့ဒီ verb ကလေးက o es s ss ch sh နဲ့ဆုံးနေဆိုရင်ဒီချာတို့က s တင်ထည့်လို့မရတော့ဘူး es ထည့်ပြရ okay es ထည့်ပြဒုတိယစာကြောင်းကိုကျွန်တော်ကြည့်အောင်နော် a cat catch mice ဆိုတဲ့ sentence ကလေးကိုဒီချာတို့က subject နဲ့ verb နဲ့ညှိရအောင်နော် a cat ဆိုကြတဲ့ကဒီချာတို့ singular subject လား plural subject လား correct singular subject ဖြစ်တယ်အဲ့ဆိုဒီချရရဲ့တာဝန်က verb မှာ s သုံးဖို့ es ထည့်ရမယ်ကဲအဲ့ဆိုရင် s ထည့်မလား es ထည့်မလားဆိုတို့ရဲ့ verb ကလေးကိုပြန်ကြည့်မယ်နော် catch so the adding letters က ch နဲ့ဆုံးနေတယ်ဟုတ်တယ်ခုနကတော့ငါပြောသလိုပဲ ch နဲ့ဆုံးရင်တို့က es ပေါင်းထည့်ပေးရမယ်နော်အဲ့ဒါဆိုရင်တို့ကဘယ်လိုဖြစ်သွားမလဲဆိုတော့ a cat catches mice ဆိုပြီးတော့ဖြစ်သွားမယ်နော်ဟုတ်ပြီနောက်ထပ်ဥပမာတစ်ခုချက်ထပ်ပြပေးမယ်
Like for example, you go to sleep early. So that sentence ko check ji yaw. So chero subject ko ji the khamar singular subject la plural subject la pyo ji ba aw. Correct. So di neya ma di check ka grammar rules te ka exception takku pyo pya me no. Aro I no you ro ne pare so yin teacher ro ka tu ko singular subjectအနေနဲ့ပဲယူမယ် Okay ပုံမှန်အဖြစ်ကတော့သူ့ကို plural အနေနဲ့ယူရမယ်ဒါပေမဲ့လို့ဒီနေရာမှာတော့ teacher တို့က twin ချက်အနေနဲ့ I တို့ယူလို့ဆိုရင် teacher တို့က plural subject အနေနဲ့ပဲထားပြီးတော့ SES ထည့်စရာမလိုဘူး Okay နော်ကဲနောက်ထပ် teacher ကစင်မြင့်စည်းကမ်းတစ်ခုပြပြပေးမယ်အကယ်၍များ verb တစ်ခုက y နဲ့ဆုံးနေဆိုကြပါစို့ဒါဆို teacher တို့ဘယ်လိုလုပ်မလဲ Okay အဲ့တော့ y မှာနှစ်မျိုးရှိတယ်အဲ့တော့ y နဲ့ဆုံးနေသူ့အရှိမ consonant y လား y နဲ့ဆုံးနေသူ့အရှိမ vowel y လားဆိုတော့ကျွန်တော်တစ်ချက်ခွဲရအောင် Okay consonants နဲ့ y နဲ့ဆုံးတဲ့ဟာမျိုးဆိုရင်ဒီချက်တို့က y ကို I ပြောင်းပြီးတော့ es ပေါင်းပြရမယ် Like for example flying ဆိုကြပါစို့နော် The birds fly up the tree ဆိုကြပါစို့ Sorry the bird ငါတကောင်နဲ့ The bird fly up the tree Okay ဆိုတော့ verb ကိုကြည့်မယ် Sorry subject ကိုကြည့်မယ် singular subject လား plural subject လား The bird only one bird Okay အဲ့တော့ဒါက singular subject ဖြစ်တယ်ဒါဆိုရင်ဒီကျွန်တော်ရဲ့ verb မှာ singular verb ဖြစ်အောင် s သုံးဖို့ es ထည့်ပြရအောင်ဒါဆိုကျွန်တော်ရဲ့ verb ကိုတစ်ချက်ကြည့်မယ် f l y fly ဘာနဲ့စုံနေလဲ y နဲ့စုံနေတယ် correct အဲ့ဆို y ကိုပဲတစ်ချက်ကြည့်လို့မရဘူး y အစုတ်သက် letter ရဲ့အရှိရ letter လေးကိုတစ်ချက်ပြန်ကြည့်မယ် l y Okay ဆိုတော့အဲ့ဒီ l ကတာ consonant ထဲမှာပါနေလား vowel မှာပါနေလား Correct consonants y ဖြစ်နေတယ် consonants y ဆိုရင်ဒီချက်တို့က y ကို I ပြောင်းပြီးတော့ es ပေါင်းပေးရ So answer is the bird flies up the tree Okay နော် Okay အခုဒီချက်တို့ consonants y လေးကိုတစ်ချက်စဉ်းစားပြီးတဲ့နောက်မှာ vowel y လေးကိုပြန်စဉ်းစားမယ်နော်အဲ့တော့ verb ကိုကြည့်လိုက်တဲ့အခါမှာ y နဲ့တော့ဆုံးတယ်အဲ့ဒီနောက်ဆုံးစကားလုံးရဲ့အရှိကဟာက vowel ဖြစ်နေတယ် like for example p l a y play ဒါဆို ending letter က y သူ့ရဲ့အရှိက a က vowel ဖြစ်နေတယ် vowel y ဆိုရင်တော့ဒီချက်တို့က y ကို I ပြောင်းပြီးတော့ es ပြောင်းစရာမလိုပါဘူးပုံမှန်ဖြစ်တဲ့ s ကလေးပဲထည့်လိုက်ရပြီเนาะ like for example a child play in the playground a child plural subject la singular subject la correct singular subject ဆိုရင်ကျွန်တော်က verb ကိုလည်း singular verb ဆိုရမယ် ses ထဲကိုစဉ်းစားရတော့ play play vowel y ဖြစ်နေတဲ့အတွက်ကျွန်တော်က s ကလေးပဲဒီကိုထည့်မယ် so the correct answer is a child plays in the playground ဖြစ်မယ်နော်အဲ့တော့ဒီသင်ခန်းစာမှာတသမီတွေက subject ရဲ့ verb ရဲ့ agreement အကြောင်းကလေးကိုသေချာလေးနားလည်သဘောပေါက်လိမ့်မယ်လို့မျှော်လင့်တယ်ဒီထက်ပိုပြီးတော့ used to ဖြစ်တော့အောင်ကျွန်တော်နောက်ဆက်တွဲပါတဲ့လေ့ကျင့်ခန်းလေးတွေကိုလုပ်ကြည့်နော်လုပ်ကြည့်ပြီးရင်ကျွန်တော်ရဲ့ comment မှာအဖြေလေးတွေလာမှန်းပေးပါကျွန်တော်ကအဲ့ဒါလေးကိုစစ်ပေးမယ်နော်အဲ့တော့ဒီ subject verb agreement သင်ခန်းစာကအရင်လဲအရေးကြီးတယ်လို့တသမီတို့ရဲ့ writing မှာလဲသူကမှန်ကန်အောင်တရားမှန်ကန်အောင်စာကြောင်းအထားသူဝါကြမှန်ကန်အောင်အကူအညီပေးမဲ့သူဖြစ်တဲ့အတွက်ကြောင့်မလို့ဒီဗီဒီယိုလေးကိုနားလည်အောင်အခါခါပြန်နားထောင်ပါပြီးရင်အိမ်မှာအပြန်အလှန်ပြန်လေ့ကျင့်ပေးပါโอเคကောင်းသောနေ့လေးဖြစ်ပါစေကျွန်တော်နောက်လက်စင်မှာပြန်တွေ့မယ်နော် bye bye